ပရိသတ်များအလုံးမဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ဒီကနေ့မှာတော့အမျိုးသမီးများအများစုခံစားနေရတဲ့တိမ်ကြခြင်းကိုတက်တာပြောက်ကင်းစေနိုင်တဲ့အလွယ်ကူဆုံးနည်းလမ်းဖြစ်တဲ့ကြောက်ချင်စည်းနည်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပရိသတ်များရှင်တိမ်ကြခြင်းကိုတက်တာပြောက်ကင်းစေတဲ့နည်းလမ်းတွေနဲ့တိမ်ကြခြင်းတွေကြောက်ချင်ကိုအသုံးပြုပြီးလွယ်ကူထိရောက်တဲ့တိုင်းရင်းစေးတွေကိုပြန်လည်လို့တဆင်မျှဝေပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့မှာတော့ဆရာမအမျိုးသမီးတွေရဲ့ဘဝမှာတစ်ခါတရံကြုံတွေ့ရတတ်တဲ့တရင်ရှောတရင်ကြခြင်းနဲ့ပတ်သက်ပြီးတော့တရင်ကြရတဲ့အကြောင်းရင်းနဲ့တရင်ကြခြင်းကိုတတ်တာပြောက်ကင်းစေဖို့အတွက်ကြောက်ချင်ရဲ့အကောင်းကျိုးအာနိသင်တွေကိုဝေမျှပေးသွားမှာဖြစ်ပါတယ်ရှင်တိမ်ကြရည်ဆိုတာတိမ်တစ်ခုလုံးရှော့ကြတာမျိုးရှိတယ်လို့တိမ်တဝက်တစ်ပြက်ကြတာမျိုးလည်းရှိတတ်ပါတယ်တိမ်ကြတဲ့အကြောင်းရင်းတွေကတော့အလေးပင်မာတာရတာသတ္တမီမွေးဖွားမှုများတာမကြခဏဝင်ချုပ်လို့ရှိတာထိုင်တဲ့အခါထိုင်ကုန်နဲ့မထိုင်ပဲစောင်းရောက်ထိုင်လေးရှိတာစီဝင်သွားတဲ့အခါညှစ်ပြီးတော့သွားလေးရှိတာတင်းဆုံကြွက်သားရော့ရဲအာနေတာအသက်ရွယ်ကြီးရင်လာတာစတဲ့အကြောင်းအရာတွေကြောင့်တိမ်ရှော့တိမ်ကြခြင်းမျိုးဖြစ်တတ်ပါတယ်ရှင်ကိုဆက်ပြီးတော့တင်ကြတဲ့အခါမှာခံစားမဲ့လက္ခဏာတွေလည်းပြပြပေးချင်ပါသေးရှင်။တင်ကြတဲ့အခါခံစားမဲ့လက္ခဏာတွေကတော့ခါနာကတင်တာ၊တင်းဆုံကြွက်သားတင်းချက်ကြိုက်ခဲတာ၊တာမွေးလန်းချောင်းမှာတင်းဆုစုခံစားရတာ၊အောက်နာနာတာရားရံတာ၊အဖြူစင်းတာ၊အနှက်သက်ဆိုရတာ၊စီလန်းချောင်းပိုးဝင်တာ၊အဖျားအနှင်းငယ်ရှိနေတဲ့တာစတဲ့လက္ခဏာတွေကိုတွေ့ရှိရမှာဖြစ်ပါတယ်။ဆက်တင်းမှာပဲတင်ကြခြင်းကိုတက်တာပြောက်ခင်းစေဖို့အတွက်အသုံးပြုနိုင်တဲ့ရိုးရကုထုံးတွေကိုလည်းပြပြပေးချင်ပါသေးရှင်။တိမ်ကြခြင်းကိုတက်တာစီဖို့အတွက်အသုံးပြုနိုင်တဲ့ရိုးရကုထုံးတွေကတော့တောက်စီလိမ့်စီပေးတာအကျောပြုပြင်ကုသတာဖန်စိန်စီအသုံးပြုပြီးကုသပေးတာတိမ်ကြသားကောင်းမွန်စေတဲ့လေ့ကျင့်ခန်းပြုလုပ်ပေးတာစတဲ့ရိုးရကုထုံးတွေကိုအသုံးပြုပြီးတော့တက်တာပြောက်ကင်းရကုသပေးနိုင်ပါတယ်အခုဆက်ပြီးတော့တိမ်ကြခြင်းကိုတက်တာစီဖို့အတွက်အသုံးပြုနိုင်တဲ့ရိုးရကုထုံးတွေရမှာဖန်စီကိုအသုံးပြုပြီးတော့ကုသပေးပုံကိုမျှဝေပေးချင်ပါတယ်ဒီဖန်စီမှာပါဝင်တဲ့စီပစ္စည်းတွေကတော့မလကာရဲ့အစို30သားကြောက်ချင်အမှုတ်2ချက်သားနဲ့ရေ1လီတာတို့ပါဝင်မှာဖြစ်ပါလေရှင်။ဖန်ဆီးပြုလုပ်ပုံကတော့ပထမဆုံးအနေနဲ့မလကာရွက်ကိုရေစင်စင်ဆေးပြီးတော့တုံးကွက်တစ်ခွက်တွင်ထူထားပေးပါ။ဆေးရည်ကျက်လာပြီဆိုရင်ကြောက်ချင်မှုတ်ကိုထည့်ပြီးတော့သမအောင်ရောမွေထားပေးရမှာဖြစ်ပါလေ။ဒါဆိုရင်တော့တိမ်ကြခြင်းတော့အသုံးပြုနိုင်တဲ့ဖန်ဆီးကိုရရှိပြီဖြစ်ပါလေ။ဒီဖန်ဆီးကိုအသုံးပြုပေးရမယ့်ပုံစံကတော့ဖန်ဆီးကိုကျက်သိန်းလေးအနေထားမှာတစ်နေ့ကို3ချိန်ဖန်ဆီးပေးရမှာဖြစ်ပါလေ။ဒီဖန်ဆီးကိုအသုံးပြုပေးခြင်းအပြင်တိမ်ကြခြင်းကြောင့်ဖြစ်ပေါ်တဲ့ရာရံ့ခြင်းကိုတက်တာပြောက်ကင်းစေပြီးတော့တိမ်အနေထားမှန်ကန်စေဖို့အတွက်အထောက်အပံ့ဖြစ်စေမှာပဲဖြစ်ပါတယ်။ဆက်တဲ့မှာပဲတိမ်ကြခြင်းကိုတက်တာစေပြီးတော့တိမ်ကြွက်သားအားရှိစေဖို့အတွက်ဆောင်ရှင်လိုက်နာပေးတဲ့အချက်တွေကိုလည်းပြပြပေးခြင်းပါတယ်ရှင်။ဆောင်ရှင်လိုက်နာပေးတဲ့အချက်တွေကတော့ဝမ်းချုပ်မခံပါနဲ့။အလေးပင်မာကြီးရွယ်ချင်းမျိုးကိုရှောင်ခြင်းမှာထိုင်တဲ့အခါစောင်းရောက်မထိုင်ပါနဲ့မတန်ရှင်းတဲ့လက်နဲ့မကြကနာထိခိုက်ခြင်းမျိုးကိုရှောင်ခြင်းမှာတန်ရှင်းချောက်တွေ့တဲ့အမျိုးသမီးသုံးဆောင်များကိုသာသုံးဆွဲပါဒါအပြင်တိမ်ထသားအကောင်းစီနိုင်တဲ့လေ့ကျင့်ခန်းမျိုးကိုပြုလုပ်ပြီးလိုအပ်သလိုသုံးနာမခန့်အထူးရှိတဲ့အဝတ်ခတ်ကိုတင်မအောင်မှာထားပြီးတော့နေ့စဉ်နိုင်ရင်ဝတ်ခတ်ခုတ်ပြီးရောအိပ်ပေးခြင်းအပြင်လည်းတိမ်ကြခြင်းကိုတက်တာစီမှာပဲဖြစ်ပါလေရှင်လို့ဆိုရင်တော့တိမ်ကြခြင်းမဖြစ်ပေါ်စေဖို့အတွက်အကြောင်းရင်းလိုက်နာပေးတဲ့အချက်တွေနဲ့တိမ်ကြတဲ့အခါတက်တာပြောက်ကင်းစေဖို့အတွက်ကြောက်ချင်ရဲ့အတော်ဝင်ပုံလေးကြောင်းအတန်းနဲ့သိသိလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်ဒီချိန်ပြပြနာဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းယေရှုများကြီးတမာတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်။ပရိသတ်များအားလုံးပဲသာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။